အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီကနေ့ Tailwind CSS ကိုစပြီးလေ့လာလိုက်ကြအောင်เนาะအဲ့တော့ Tailwind CSS ကိုကျွန်တော်တို့အရင်ဆုံး install လုပ်ရမယ် install လုပ်ဖို့ရအတွက်ကျွန်တော်တို့ set ထဲမှာ Node.js ရယ် Visual Studio Code ရယ်အဲ့နှစ်ခုရှိပြီးသားဖြစ်ရမယ်เนาะအဲ့တော့ကျွန်တော် set ထဲမှာတော့အဲ့ဒါတွေက install လုပ်ပြီးသားအဲ့တော့ဘယ်လို install လုပ်မလဲဆိုတာလေးပြောပြပါမယ်အဲ့တော့ကျွန်တော်တို့ set ထဲကို Visual Studio Code ရယ် Node.js ရယ်ပေါ့เนาะNode.js เนาะ Node.js ကဒီမှာ Node.js ဆိုတာရှိပါတယ်အဲ့ဒီထဲကနေပြီးတော့ကျွန်တော်တို့ download အောက်ကိုဝင်လိုက်လို့ရှိရင်เนาะဒီမှာ download အောက်ကိုဝင်လိုက်လို့ရှိရင်ဒီမှာကိုယ့်ရဲ့ဆက်က Windows လား Mac လားစသဖြင့်ရှိတယ်เนาะအဲ့တော့အဲ့ဒီထဲကနေပြီးတော့မှကိုနဲ့သက်ဆိုင်တဲ့ဥစ္စာကို download ချပြီးတော့နှစ်ချက်နှိပ်ပြီး install လုပ်လိုက်ရုံပါပဲเนาะအဲ့ဒါပြီးသွားပြီဆိုလို့ရှိရင်เนาะကျွန်တော်တို့ Visual Studio Code เนาะ VS Code installer ပေါ့เนาะ VS Code installer ဒီမှာဒီလိုအပြအောင်လေးနဲ့เนาะအဲ့ဒါလေးကိုနှိပ်လိုက်လို့ရှိရင်လည်းသူကဒီမှာ download ချလို့ရတဲ့နေရာကိုရောက်သွားမယ် download ချတဲ့နေရာကိုရောက်သွားပြီးသွားလို့ရှိရင်ကိုက Windows လား Mac လားစသဖြင့် Linux လားရွေးပြီးတဲ့အခါကျတော့ download ချမယ် download ချပြီးတော့နှစ်ချက်နှိပ်ပြီးတော့ install လုပ်သွားလိုက်ရင်ရပြီအဲ့တော့ဒီနှစ်ခုကအဲ့တော့ကိုကြိုက်တဲ့နေရာမှာ folder လေးတစ်ခု create လုပ်မယ်အဲ့ဒါဆိုလို့ရှိရင်ဟိုပေါ့Windows laptop တွေမှာဆိုလို့ရှိရင်တော့ C ရှိတယ် D ရှိတယ်เนาะအဲ့တော့အဲ့ဒါမျိုးဆိုရင်တော့ D တို့ E တို့အောက်မှာ create လုပ်တာကောင်းပါတယ်ဘာလို့ဆိုတော့ Windows ပြန်တင်တာတို့ဘာလို့ဆိုရင်ပါသွားမှာဆိုလို့လေเนาะအဲ့တော့ကျွန်တော်ကတော့ဒီမှာ document အောက်ကဒါကတော့ကိုကြိုက်တဲ့နေရာမှာတင်လို့ရပါတယ်เนาะ document အောက်က my test အောက်မှာ folder လေးတစ်ခု create လုပ်လိုက်ပါမယ်เนาะ folder တစ်ခု create လုပ်လိုက်မယ်အဲ့တော့ folder ရဲ့နာမည်ကို Tailwind CSS tutorial lecture ပေါ့လေဆိုကြပါစို့ lecture လုပ်ပေးလိုက်တယ်เนาะအဲ့တော့အဲ့ဒီကောင်လေးကိုကျွန်တော်တို့ Visual Studio Code ကနေလှမ်းဖွင့်ပါ Visual Studio Code ကနေလှမ်းဖွင့်မှာဖြစ်တဲ့ Visual Studio Code လေးကိုဖွင့်လိုက်မယ်ဖွင့်လိုက်ပြီးသွားလို့ရှိရင် file ထဲကနေပြီးတော့เนาะ file ထဲကနေပြီးတော့ open folder เนาะဘယ် folder ကိုဖွင့်မှာလဲဆိုတော့ခဏက document ရဲ့အောက်က my test ရဲ့အောက်က Tailwind CSS lecture ပေါ့เนาะအဲ့ဒီဥစ္စာလေးကိုဖွင့်လိုက်မယ်အဲ့တော့အဲ့ဒီဥစ္စာလေးကိုဖွင့်လိုက်ပြီးသွားလို့ရှိရင်ကျွန်တော်တို့ Tailwind ကို install လုပ်မယ်ပေါ့เนาะအဲ့တော့ဒီမှာအဲ့တော့သူ့ကိုယူသုံးတဲ့နည်းတွေရှိတယ်အဲ့ဒီယူသုံးတဲ့နည်းတွေမှာဆိုရင်ကျွန်တော်တို့ CDN ဆိုတာတော့ဒါ link ချိတ်ပြီးသုံးတာပေါ့เนาะအဲ့ဒီနည်းရှိတယ်အခုကျွန်တော်ကတော့ install လုပ်တဲ့နည်းနဲ့သုံးကြည့်မယ်ဘာလို့ဆိုတော့အဲ့ဒီနည်းကပို့ပြီးတဲ့ခါကျတော့အလုပ်လုပ်တာတက်တောင့်တက်တာရှိတယ်မြန်တယ်ပေါ့เนาะအဲ့တော့ဒီကောင်ကိုလုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က npm install Tailwind CSS ကိုသွင်းရမယ်အဲ့တော့ကျွန်တော်တို့ဒီမှာ terminal တွေကနေပြီးတော့ new terminal ပေါ့เนาะအဲ့တော့ npm installဒါဆိုလို့ရှိရင်သူ install လုပ်နေပြီပေါ့เนาะကျွန်တော်တို့အချိန်နည်းနည်းလေးတော့စောင့်ရတာပေါ့လေပြီးသွားပြီဆိုလို့ရှိရင်ဒီမှာဒီ file နှစ် file ရောက်လာပြီပေါ့เนาะဒီပေါ်က folder လေးရဲ့ဒီ file နှစ် file ရောက်လာပြီအဲ့တော့ကျွန်တော်တို့ကနောက်ထပ်ဒီ JavaScript file လေးလိုချင်တာပေါ့เนาะအဲ့ဒါဆိုလို့ရှိရင် npx Tailwind CSS init အဲ့လိုပြောလိုက်တာနဲ့ Tailwind config.js ဆိုတဲ့ file လေးပေါ်လာပြီเนาะအဲ့တော့အဲ့ဒီ file လေးပေါ်လာပြီဆိုရင်သူ့ရဲ့ installation ထဲမှာတခါတည်းပြောပြီးသားပါเนาะအဲ့တော့အဲ့ထဲမှာဘာသွားထည့်မလဲဒီကောင်လေးကိုသွားထည့်မယ်အဲ့တော့ဒီကောင်လေးတစ်ခုတည်းတင်ကူးပြီးတော့သွားထည့်လိုက်လေရတယ်ဘယ်ထဲကိုထည့်ချင်တာလဲဆိုတော့ content နဲ့ကိုသွားထည့်ရမှာပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာ content နဲ့မှာဒီစာကြောင်းလေးသွားထည့်လိုက်မယ်သွားထည့်လိုက်ပြီးသွားလို့ရှိရင်เนาะသူကဘာလုပ်ခိုင်းလဲဆိုတော့ကျွန်တော်တို့ကိုဒီမှာ src ရဲ့အောက်မှာ input.css မှာဒီ code လေးထည့်တယ်ဟုတ်ပြီ copy ကူးလိုက်ပြီเนาะ copy ကူးလိုက်ပြီးတော့ရင်ဒီမှာ folder တစ်ခု create လုပ်လိုက်မယ် src เนาะ src ထဲမှာကျွန်တော်တို့က input.css เนาะ input.css ကိုထည့်လိုက်တယ်
ထဲလိုက်တော့အဲ့ဒီမှာဘာဖြစ်သွားလဲဆိုတော့ error ဒီမှာ problem 3ခုတက်သွားတယ်ဘာ problem လဲဆိုရင် unknown at root ဆိုတဲ့ problem အဲ့ဒီ problem ကိုဖြေရှင်းမှအဆင်ပြေတာညာသောအဖြစ်ဒီနေရာမှာပြဿနာတက်တာပေါ့နော်ကဲအဲ့တော့အဲ့ဒါလေးကိုပြဿနာကိုဖြေရှင်းမယ်ဆိုရင်စတီတွေကိုသွားကြည့်လိုက်မယ်စတီတွေကနေ CSS လို့ရိုက်ရှာကြည့်လိုက်မယ် CSS လို့ရိုက်ရှာကြည့်လိုက်လို့ရှိရင်ဒီမှာ CSS ကျလာပြီအဲ့ဒီ CSS ကျလာတဲ့ထဲကခုနက link trigger enableအဲ့တော့ဒီမှာတွေ့ပြီ unknown at rule ဆိုတာတွေ့ပြီเนาะအဲ့တော့အဲ့ဒီကောင်လေးကို1နေကနေပြီးတော့ ignore လုပ်လိုက်မယ်เนาะ1နေကနေ ignore လုပ်လိုက်ပြီဆိုတာ ਨੇ ဒီမှာ error လေးတွေပျောက်သွားပြီအဲ့ဒီအချိန်ကြီးကြမှာကျမတို့ channel အလုပ်ကိုဆက်လုပ်မှာเนาะအဲ့တော့ channel အလုပ်ကိုဆက်လုပ်မယ်ဆိုတော့ channel အလုပ်ကဒီ input css ကြီးကနေပြီးတော့ကျမတို့က output file ပြောင်းနေတာ output file ပြောင်းနေတယ်ဆိုရင်ရေးရတဲ့ဥစ္စာ nph tailwind css เนาะ input ကိုသွင်းမယ်ဆိုရင် dash i ပေါ့ dash i ဆိုတာ input ကိုပြောတာเนาะ input ကိုပြောပြီးတဲ့အခါကျတော့ဘယ်အောက်ကလဲ src အောက်က input.css dash o ဆိုတာ output ကိုပြောတာဘယ်အောက်ကိုလဲဒီ /src အောက်က ./src အောက်က output.css အဲ့ဒီမှာဘာ class တွေသုံးတယ်လဲစောင့်ကြည့်ပြီးထည့်သွားဒီနည်းရဲ့ကောင်းတဲ့အချက်ကကိုသုံးတဲ့ class တွေကိုပဲထည့်ပေးသွားတာပေါ့เนาะအဲ့ဒါကြောင့်မလို့ဒါဆိုရင် dash wash ပေါ့เนาะအဲ့တော့ကျမတို့ရိုက်ကြည့်ပါမယ်css dash I dot /src ရဲ့အောက်က input dot css เนาะ output ဆိုရင် dash o ပေါ့เนาะ dash o ဘယ်အောက်ကလဲဆိုရင် dot /src ရဲ့အောက်က output dot css เนาะအဲ့တော့လိုအပ်တဲ့သုံးတဲ့ class တွေကိုစောင့်ကြည့်မယ်ရသွားပြီเนาะရသွားပြီဒီမှာကျမတို့ဒီမှာ output.css เนาะ output.css ထွက်သွားပြီ output.css ထွက်သွားပြီဆိုကျမတို့က html file define စမ်းကြည့်မယ်ပေါ့เนาะ html file define စမ်းကြည့်မယ်ဆိုတော့ဒီထဲမှာ src ထဲမှာပဲ file define create လုပ်လိုက်ပါမယ်အဲ့ဒီ file ရဲ့နာမည်ကို index.html လို့ပေးလိုက်မယ်အဲ့တော့ထုံးစံအတိုင်းကျမတို့ html ရေးပါမယ်html ရေးပြီးသွားရင်ဘယ်ကောင်နဲ့ချိန်ရမှာလဲဘယ်ကောင်နဲ့ချိန်ရမှာလဲဆိုတော့ခုနက output ကြီးနဲ့ချိန်ရမယ်အဲ့တော့ကျမတို့ဒီမှာ output.css เนาะ output.css လို့ရေးလိုက်ရတယ်သို့မဟုတ်သူတို့တနေရာထဲမှာရှိတယ် ./output.css လို့ရေးလိုက်ရတယ်เนาะကဲအဲ့တော့ဒီထဲမှာကျမ h1 လေးနဲ့ hello tailwind ပေါ့เนาะtailwind css ပေါ့เนาะ hello tailwind css ဆိုတဲ့စာလေးအဲ့ဒီစာလေးကို line ထားပြီးပေါ်ခြင်းနဲ့အဲ့တော့ကျမတို့ဒီ bootstrap တို့ tailwind တို့ဆိုတာ तू ကကျမတို့အတွက် css တွေကြိုတင်ရေးသားပေးပြီးသားဘာနဲ့ကြိုတင်ရေးသားပေးပြီးသားလဲဆို dot နဲ့ကြိုတင်ရေးထားပေးတယ်အဲ့တော့ကျမတို့ကဘာနဲ့ခေါ်သုံးရမလဲဆိုတော့ class နဲ့ခေါ်သုံးရမယ်เนาะအဲ့တော့ class နဲ့ဥမာ line ထားခြင်းနဲ့ ဆို underline ပေါ့เนาะ underline အဲ့တော့ underline ထားခြင်းနဲ့ဆိုရင်ကျမတို့ဒီမှာသွားပြီးnew run ကြည့်ရမှာအဲ့တော့ဒီကောင်လေးကိုသွားပြီး run ကြည့်လိုက်မယ် go live server เนาะအဲ့ဒါဆိုရင်ဒီမှာ line တာပြီးသားလေးပေါ်နေလိမ့်မယ်အဲ့ဒီနေရာမှာကျွန်မတစ်ချက်ပြောစရာရှိတယ်ဒီမှာဆိုလို့ရှိရင်ကျွန်မစီမှာဆိုလို့ရှိရင်ဆိုကြပါစို့ color ဆိုလို့ရှိရင်စလုံးအရောင်ပြောင်းခြင်းနဲ့ဆိုရင် text เนาะအဲ့ဒီမှာ suggestion တွေပေါ်လာတယ်เนาะ auto complete ပေါ့เนาะ suggestion တွေပေါ်လာတယ်အဲ့လို suggestion ပေါ်လာဖို့ရအတွက်ဆိုရင်ဒီထဲကိုသွားပါဒီထဲကိုသွားပြီးခုနကဒီနေရာလေးက live server လေးကိုနှိပ်ပြီးတော့ run လို့ရဖို့ရအတွက်ဆိုရင်ဒီမှာ live server လို့ရိုက်ထည့်လိုက်เนาะ live server လို့ရိုက်ထည့်ပြီးသွားရင်ပေါ်လာတဲ့ထဲက live server ပေါ့เนาะ li ပေါ်လာတဲ့ live server ပေါ့ live server ကို install လုပ်ရမယ်အဲ့တော့ကျွန်မကတော့ install လုပ်ပြီးသား
ဖြစ်နေတဲ့အတွက် install လုပ်ပြီးသားဖြစ်နေတဲ့အတွက် install မလုပ်တော့ဒီ install ဆိုတာလေးကိုနှိပ်လိုက်ပေါ့ live server 2မျိုးရှိတယ်ဒီကျွန်မဆက်မှာကျတော့ file ပုံစံလေးနဲ့ live server အဆင်ပြေလို့အဲ့ကောင်ကိုသွင်းထားတာအဲ့တော့အဲ့ဒီကောင်ကိုသွင်းထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒါထပ်မသွင်းတော့ဘူးပေါ့နော်အဲ့တော့သွင်းမဲ့လူတွေကတော့ဒီမှာ install ဆိုတာကိုနှိပ်ပြီးသူ install လုပ်တာလေးပြီးအောင်စောင့်လိုက်ပေါ့နော်နောက်တစ်ခုကကျတော့ဒီ Tailwind CSS နဲ့ပတ်သက်တဲ့ class တွေကိုကျွန်တော်တို့ suggestion ပေးစီချင်တာပေါ့အကူက test လို့ရိုက်လိုက်တာနဲ့ test နဲ့ပတ်သက်ပြီးဘာတွေရှိလဲဆိုတာ suggestion ပေးစီချင်တာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ Tailwind Tailwind နဲ့ကနေပြီးတော့မှကျမတို့ဒီကောင်လေး intelligent ဆိုတဲ့ဥစ္စာလေးเนาะအဲ့ဒီဥစ္စာလေးကို install လုပ်ရမယ်အဲ့တော့ဒီမှာကျမ install လုပ်ပြီးသားဖြစ်တဲ့အတွက်ဒီနေရာမှာ install ဆိုတာမပေါ်တော့တာเนาะအဲ့တော့ဒီလိုအောက်ကလိုလေး install ဆိုတာပေါ်နေလိမ့်မယ်နှိပ်ပြီး install လုပ်လိုက်ပါပြီးရင်ဒီလိုပုံစံပေါ်သွားလိမ့်မယ်ဒါဆိုရင် suggestion ရပြီเนาะအဲ့တော့ဒီကောင်လေးကိုအယောင်ပြောင်းကြည့်မယ်ဆိုရင်ဆိုကြပါစို့ blue เนาะ blue တွေက900လောက်သုံးလိုက်တယ်အဲ့ဒါဆိုလို့ရှိရင်ကျမတို့ဒီမှာအပြတ်အောင်လေးဖြစ်သွားတယ်ဒီကောင်လေးကိုအလဲကောင်ပို့ချင်တာเนาะအလဲကောင်ပို့ချင်တယ်အဲ့တော့ကျမတို့ကဒီကောင်လေးကိုဟိုလိုရေးလို့ရတယ်ဥမာအဖြစ် underline တားချင်တယ် dot underline ပြီးသွားလို့ရှိရင်ကျမကနေပြီးတော့ dot ဘိုးလုပ်ချင်တယ်ဆိုရင်သူ့စီမှာရှိတယ် found ဘိုးဒီ class လေးတွေကပြီးရင်တည်သွားလိမ့်မယ်နော်နောက်တစ်ခုကကျတော့စလုံးအယောင်ပြောင်းချင်တယ်ဆိုရင် test blue 600လောက်ပေါ့600လောက်ထားလိုက်မယ်ပြီးသွားရင်အလေကောင်ရောက်ချင်တယ်ဆိုရင် test center เนาะ test center ပြီးသွားလို့ရှိရင်ပြီးသွားလို့ရှိရင်ကဲဟုတ်ပါပြီဒါလေးပေါ်ကျင်တာပေါ့နော်ဒါလေးပေါ်ကျင်တော့ဒီလိုလုပ်လိုက်လို့ရှိရင်ဒီမှာသူက div လေးနဲ့ create လုပ်ပြီးသွားတယ်အဲ့ထဲမှာဆိုကြပါစို့ hello Tailwind ပေါ့နော်အဲ့တော့ဒီကောင်လေးကိုသိမ်းလိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာသွားကြည့်လိုက်လို့ရှိရင်ဒီမှာ hello Tailwind ဆိုတဲ့စာလေးပေါ်နေပြီเนาะအဲ့တော့အဲ့ဒီစာလေးကိုထောက်လိုက်တာနဲ့အယောင်လေးပြောင်းနေတာအဲ့တော့ထောက်လိုက်တာနဲ့ဆိုတော့ hover เนาะသူ့ရဲ့ရေးပုံရေးနည်းလေးဒါလေးတွေမရလို့ဆိုပြီးခေါင်းမရှုပ်ပါနဲ့ကျွန်တော်တို့နောက်ဗီဒီယိုလက်ချာတွေမှာဖြည်းဖြည်းချင်းသွားပါမယ်အခုက Tailwind အလုံးလုံးမလို့စမ်းပြတဲ့ဥစ္စာလေးပဲเนาะအဲ့တော့ hover လုံးလိုက်တာနဲ့တပြိုင်နက်တည်းเนาะ hover လုံးလိုက်တာနဲ့တပြိုင်နက်တည်းအယောင်ပြောင်းနေတာเนาะစလုံးအယောင်ဆိုတော့ကျွန်တော်တို့ကသိတဲ့အတိုင်းပဲ test เนาะဘာအောင်ပြောင်းမလဲအနီအောင်เนาะအနီအောင်ပြောင်းမယ်နောက်တစ်ခုကကျတော့စလုံး size လေးကိုလည်းကြီးကျင်တာ hover ထောက်လိုက်တာနဲ့တပြိုင်နက်တည်းဆိုတော့နောက်ထပ် hover တစ်ခါထပ်ရေးတယ်အဲ့တော့ font size တွေမှာဆိုရင် small တို့เนาะ mediumမှာလို့ extra small တို့เนาะ large တို့ XL တို့အဲ့လိုမျိုးရှိတယ်အဲ့တော့text 3XL လောက်ထားလိုက်မယ်เนาะ3XL လောက်ဒါကတော့ font size ကိုပြောင်းတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာသွားကြည့်လိုက်လို့ရှိရင်ဒီလိုလေးဖြစ်နေတယ်ထောက်လိုက်တာနဲ့ဒီလိုလေးကြီးသွားမယ်ဒါပါပဲအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ Tailwind install လုပ်တာအဆင်ပြေသွားပါပြီเนาะအဲ့တော့နောက် video lecture တွေမှာပဲကျွန်တော်တို့ဒီ Tailwind CSS ရဲ့ကြိုတင်ရေးသားပေးထားတဲ့ class တွေအကြောင်းကိုလေ့လာပါမယ်ကျေးဇူးတင်ပါတယ်နောက် video lecture မှာတွေ့ကြပါအောင်မယ်